ဒီမနိုင်ငံသူနိုင်ငံသားပေါင်းဘေးရန်တည်းရဲ့တွေ့တွေ့ကကင်းဝေးပြီးကိုစိတ်နှစ်ပါးလုံးလုံးအေးချမ်းကြပါစေလို့PVTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့တာလိုက်ရပါတယ်အခုချိန်ကစပြီးPVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါကျမမေတူပါထမအောင်ဆုံးတင်ဆက်ပေးမှာကတော့ကြည်ပရောက်မြန်မာလုံသားတွေအတွက်ကြည်ပအလောက်အကန့်အတိအမှတ်ပြုတ်ကက် OERC ထုတ်ပေးမယ်လို့အမျိုးသားညီညွတ်ရေးအစိုးရကထုတ်ပြန်ကြေညာလိုက်တဲ့သတင်းပါပြည်ပနိုင်ငံတွေမှာအမှန်တကယ်ရောက်ရှိလုတ်ကိုင်းနေတဲ့ဥယေကိုခန့်မှန်းသိရှိနိုင်ရန်ပုံမကောင်းမွန်တဲ့ပြည်ပအလုပ်အကိုင်ဆိုင်ရာမူဝါဒတွေချမှတ်ရာမှာအထောက်အကူဖြစ်စေရန်နဲ့ပြည်ပနိုင်ငံတွေမှာရောက်ရှိလုတ်ကိုင်းနေသူတွေကြုံတွေ့နေရတဲ့အခက်အခဲတွေကိုလျင်မြန်ထိရောက်စွာချိတ်ဆက်ကူညီဆောင်ရွက်
ပြည်ပယောက်မြန်မာအလုပ်သမားတွေရဲ့အလုပ်ကန်ဆိုင်ရာတရင်အချက်လက်တွေကိုစစ်တမ်းကောက်ယူမှာဖြစ်ပြီးဖြစ်သွင်းထားတဲ့အချက်လက်တွေကို OERC ထုတ်ပေးမှာဖြစ်တယ်လို့ကြေညာချက်မှာဖော်ပြထားပါတယ်။အဲဒီလုပ်ငန်းစဉ်ကိုအွန်လိုင်းကလုပ်ဆောင်မှာဖြစ်ပြီးတာဝန်ယူကူညီဆောင်ရွက်ပေးမဲ့အဖွဲ့အစည်းကိုယ်စားလှယ်အမည်တွေနဲ့အသေးစိတ်အစီအစဉ်ကိုနိုင်ငံအလိုက်တိကျစေထပ်မံထုတ်ပြန်ပေးမှာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်ရှင်။ ဆလတ်တင်ဆက်ပေးမှာကတော့ပညာရေးသုတေသနလုပ်ငန်းကိုစိတ်ဝင်စားသူတွေအတွက်အက်ရှင်ရီဆာ့ချ်လုပ်ငန်းသုတေသနကိုပညာရေးဝန်ကြီးဌာနကပို့ချမယ်ဆိုတဲ့သတင်းပါ။ပညာရေးသုတေသနကိုစိတ်ဝင်စားသူတွေအတွက်ရှစ်ပတ်ကြာမြင့်မဲ့အက်ရှင်ရီဆာ့ချ်လုပ်ငန်းသုတေသနကိုအမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနကပို့ချသွားမှာဖြစ်တယ်လို့သတင်းမှာထုတ်ပြန်ထားပါတယ်။ လုပ်ငန်းသုတေသနကိုပညာရေးသုတေသနကိုစိတ်ဝင်စားတဲ့စီရီယံပညာရေးဝန်ထမ်းဆရာဆရာမတွေပညာရေးတက္ကသိုလ်တွေနဲ့ပညာရေးဒီဂရီကောလိပ်တွေကစီရီယံကျောင်းသားတွေကိုဆင်ဆက်မပြတ်ဖွံ့ဖြိုးတိုးတက်စေဖို့ရည်ရွယ်ပြီးဩစတြေးလျနိုင်ငံကကမ္ဘာအဆင့်20ဝင်ဖြစ်တဲ့ပညာရေးမဟာဌာနမှပညာရေးပညာရှင်နဲ့မြန်မာနိုင်ငံမှာပညာရေးပညာရှင်များပူးပေါင်းပြီးအက်ရှင်ရီဆာ့ချ်ကို အသိပညာများဖြန့်ဝေတာဖြစ်တယ်လို့ဖော်ပြထားတာတွေ့ရပါတယ်။တင်နန်းကာလမှာရှစ်ပတ်ကြာမြင့်ပြီဖြစ်ပြီးမော်ဒယ်လန်နီပလက်ဖောင်းကိုတုံးပြီးတော့လေ့လာသင်ယူနိုင်မှာဖြစ်ပြီးတင်နန်းကရတရပတ်တစ်ခုချင်းစီအလိုက်သင်ယူလေ့လာရမယ့်သင်ငန်းစာတွေကိုလေ့လာခြင်းနဲ့လုပ်ငန်းပေးလုပ်ငန်းရှင်တွေကိုဆောင်ရွက်အမှတ်ပေးပြီးတင်နန်းပြီးစုံစမ်းလက်မှတ်ထုတ်ပေးမှာဖြစ်တယ်လို့လည်းဖော်ပြထားတာ
ဒီကနေ့ကိုဇွန်9ရက်နောက်ဆုံးထားပြီးတော့တက်ရောက်ရမယ့်တင်နန်းလေးနဲ့တင်နန်းနဲ့ပတ်သက်တဲ့အသေးစိတ်သတင်းအချက်အလက်တွေကိုပေးပို့မှာဖြစ်တယ်လို့ဆိုထားပါဗျ။သတိပြုရမယ့်အချက်ကတော့ registration form မှာမှာရင်းဖြည့်ဆွတ်ထားခြင်းတင်နန်းနဲ့ကိုင်းနေခြင်းမရှိပါကချမ်းလက်ထားခဲ့မှာဖြစ်တယ်ဆိုပြီးတော့လည်းအတိပေးထားတာတွေ့ရပါတယ်ရှင်။ ဆက်လက်တင်ဆက်ပေးမှာကတော့ຫນွေဥအောင်နိုင်ရဲ့ခီးစဉ်အဖြစ်အမေရိကန်ပြည်ထောင်စုအတွင်းပြည်နယ်ပေါင်း30မြို့ပေါင်း100ကျော်ကိုလှည့်လည်ပြီးဒေါ်လာရင်းရံပုံငွေရှာဖွေမယ်ဆိုတဲ့သတင်းမှာຫນွေဥအောင်နိုင်ရဲ့ခီးစဉ် Democracy Road Trip for Burma အဖြစ်အမေရိကန်ပြည်ထောင်စုအတွင်းပြည်နယ်ပေါင်း30မြို့ပေါင်း100ကျော်ကိုလှည့်လည်ပြီးဒေါ်လာရင်းရံပုံငွေရှာဖွေမဲ့အစီအစဉ်ကိုဇွန်လ၄ရက်မှာစတင်တော့မှာဖြစ်ပါတယ်။ ຫນွေဥအောင်နိုင်ရဲ့ခီးစဉ်အတွင်းမှာအမေရိကန်အစိုးရမှထိမ့်သိမ်းထားတဲ့ဒေါ်လာ1 မီလီယံကို NUG အစိုးရထံကိုလွှဲပြောင်းပေးရန်အတွက်အမေရိကန်ရောက်မြန်မာຫນွေဖွားတွေကကိုရိုင်းကိုကျလက်မှတ်ရေးထိုးပြီးတောင်းဆိုမဲ့ 1 million Campaign ပြည်သူ ဒေါ်လာရေးထောက်ပို့အစီအစဉ်အတွက်PDF တအူးကိုဒေါ်လာ20မှစတင်ကညီသူမဆိုလွယ်ကူစွာလှူဒါန်းနိုင်မဲ့အလူခံ website တစ်ခုနဲ့မိတ်ဆက်ပြီးတော့ຫນွေဥဒေါ်လာရေးရဲ့သူရဲကောင်းတွေဖြစ်တဲ့စီရီယံဝန်ထမ်းတွေနဲ့
Children Service Shangrigo Taupo Biname, $1 for Pama Campaign Associate Campaign Drigo, Pulu Dama Pipare. New Anaye Keys and Pumboy Apie, Keys and Adawin Sidure. A million in your year so Yakawe Wendy Tana Bidanzu Wendy, New Dolanye Gowns on Drene. A new Binya Shinriga Keys and Satin May Attain Apie, Milan Nasako Yet Nyashinaima, PVTV the Rintana, Kitit the Rintana, Eauri the Rintana. VOA the Rintana, BBC the Rintana, RFA the Rintana, DD the Rintana, Mizima the Rintana, Danluin Cat the Rintana, Danluin Dine the Rintana, Gagoyu Winzi Tana, Facebook page Dragani, Dayak Tolan Dwama Pipare. According to Magaro, KMU Dancion KN Unit, Amuda Democracy Appointed. NLD, Baho Alo Comedy Windraja, Pisson Swinu Mure Pulo Keres, Sore Drema. Kenya Muda Sion KN Unit, Amuda Democracy Apuajo NLD, Baho Alo Comedy Windraja, Pisson Mugo, Milan Sakoneaga, Online Gani, Pulo Kejavare, Pisson Muma, let alone Manang and Tinne Rene, and I get Pedro Piranzu Portron Lieti, Yeni Punlins, or Swinu Kejare, Lutti Yavare. Rison Boema Powen Gedu, Kayamuta Sion Ye, a Miram Poho Comedy Win, Rosoton Niga, a dojo Pyoyame Suino, Shikala Mabalo Septi Puban Sangre Jamle, Talak Babe. Tenoru Ye, a Dika Yiman Septi De, Federal Democracy Go Below Tisal Jamle, Nabi, Sianashim Pyoja Yego Below Sangre Jamle, Talak Babe, Lu, Lulu Nuilden Tanago, Pyoja Tabare, Rison Buego, Kayamuta Sion Kayan Yuma. Dudia Ogata, Barroso Que to win, Adre Dream Mucho, Barroso da Domu, Amiran Baho Comedy Wimia Chitare, Barroso Doni, Barroso Dana Tuso, Barroso Eglucero, Bowing Gejarava, Amuda Democracy Apuajo NLD, Baho Alo Comedy CW Sima, Uang Jinyo, Baho Alo Comedy Wimia Chitare, Dada Kensang, Utromi, Ucho Tui. Umyo nine do tayao kejare, look the yavare. KMU dan siyong KN Nune, Amuda Democracy Apuajo NLD, Bo alo comedy windry aja, Drisong Muga, a tempestic gown siga, ana tangi nabai, tadiam yaw Drisong Jim Chede, so birole, Brosa don niga, yovare. Saladin Sabi Magaro, KMU Dancyonga, Leshi, Nangae, Achene, the Rimiawe, Plere, Season, Pulo Kere, Sore, Drema. KMU Dancyon KN Yuga, Leshi, Nangae, Achene, the Rimiawe, Plere, Season Go, KN Yu Baho, Sion Yen, Genjae, Wunzi, Tanaga, Milan Sakoneyama, Baho, KM Pinya Yen, Yinjim, Mut, Tana, Kamazama, Pulo Kejavare. KN Yu Baho, Gowns on Rip today. Bruce saw the main tongue, Bruce saw Latong, Bruce saw Clay Siruga. KNU, KMU, da Sion ye, Nanga ye, see ye, Ocho ye, Sion ye, let's see, Nanga ye, a chene, a ye, togo, chongon, don't that shimpia get jaware. Let's see, Nanga ye, a chene, the Rimia we play it season ma, Boho Tana, Joshi, Tana Rie, Dawin Shidure, Boho Siuzi, Tana Joma, Gowns Andre, Pan Kian, Demaha, Coma, Dawin Shidure. Kenya Lumu ye apoy a siri ye gowns on go slary, tayao sunui kejavare. Leshi nanga ye atene a ye ye go, baho gowns on driga, shilim pioja baby, tayao lare, tanare, apoy a siri ga, mimian pija, don't the muri, pulo kere, look, kian you baho ga tokian like bare. A to the pian, let a lobby born near it, a temper sit gown, see ye, ninja ye pay com, who a ball, a mean the boramia pirari ne a do. Drisong Swinway Moon at Petabi, KNU, KMU, da COE, Drisong Swinway, sign up policy, negotiation policy go, Simpia Murip, Pilo Kerry, look for Pia Tavare. Tabin, three at Tell Ladre, ye dear Suranet, three at Tell at Long John, ye sign up, three at T, three at the Rego, Shilin Swinway Cape Giro, Pidu Ludu Re Tango, the sign up Tanare, a poet Siri, ye, Losha Sang Yam Murray. Drin Pianja Pina is Sanya Rego Sunwe Kejavare. Yamanang Chilan Nine Jesi and Nanga a King Jindre, Lala Rego, don't that Sunwe Kejap Dio. I mean the Bora Rewing, I get Jare, Loki and you Baho Yetopian Jama, Popia Tara Driavare. A
kindergarten sabi magaro, one day chelan lochamuga, amudan yinyo yesuya tango shit jam yang apje, American dollar tate, people talk bangere, sore the limba. Anna demu sending a comedy, Koreaga, amudan yinyo yesuya tango, panayamong we talk bane, one day chelan lochamugane, shit jam yang apje, American dollar tango, people talk bangere, look the rent of yamare. နှစ်ထောင်နှစ်ဆက်တခုနှစ်ဩဂုတ်လမှာနှစ်ထောင်နှစ်ဆက်နှစ်ခုနှစ်မေလအထိရရှိခဲ့တဲ့1 day challenge လှူရှာမှုရမုံဝင်များအနက်မှာလာဇင်ဒေါ်လာ300,000ညီများတဲ့1ဝေကိုအမျိုးသားညီညွတ်ရေးအစိုးရ ဝမ်ဒေးချဲလန့်ထောက်ပံ့ငွေကိုဒေသန္တရအုပ်ချုပ်ရေးအကောင့်ထဲပေါ်စောင်းရွက်ဖို့နဲ့နေနေစုံမှုရေးကိစ္စရပ်တွေမှာ300လျက်ရှိတယ်ဆိုပြီးတော့ထောက်ပြန်ထားပါတယ်။ဆင်အနာသိမ့်မှုစန့်ကျင်ရေးကော်မတီကိုရီးယားကဝမ်ဒေးချဲလန့်ထောက်ပံ့ငွေနဲ့အထုတက်ဖွဲ့ကိုအမေရိကန်ဒေါ်လာ300,996ကျပ်ရည်အတွက် 1980ရဲ့အဖွဲ့59ပွဲစီကိုလည်းအန်ယူဂျီအစိုးရ၏ထောက်ပံ့ကူညီငွေအဖြစ်780,980ထောက်ပံ့ကူညီထားတယ်လို့ထုတ်ပြန်ကြမှာဖော်ပြထားတာတွေ့ရပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတော်ဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆန္ဒရှင်အမြင့်ပြည့်ချိန်မုံရေလူလူဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။ မန္တလေးမှာတော်လန်လူငယ်တွေကအကြမ်းဖက်စစ်တပ်ဆန့်ကျင်ရေးဆန္ဒပြလှုပ်ရှားမှုကိုဒီကနေ့မှာပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်လူငယ်တွေကမန္တလေးမြို့ဝင်ဆိုင်ပုတ်မှာပြည်သူတွေအကြရေးနေကမြို့ပြပြောင်ကြဟာဖိနှိပ်ခံလာဆိုတဲ့စကားကိုချိန်ဆွဲပြီးတော့အကြမ်းဖက်စစ်တပ်ဆန့်ကျင်ရေးဆန္ဒပြလှုပ်ရှားမှုကိုပြုလုပ်ခဲ့ကြတာပါ။ရမမင်းခရိုင်စလင်းကြီးမြို့နယ်မြောက်ချမ်းန
ဒီနေ့ကတော့ကျွန်တော်တို့ရဲ့မြောက်အဖြစ်နဲ့ဆန္ဒရှင်ကြဆုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်ဆန္ဒပြပြည်သူတွေကတော်လိုင်းရေးခရီးကျန်းကိုရင်ဆိုင်ကြအောင်ပွဲစီချစ်တဲ့ကြဆိုတဲ့စကားတွေကင်ဆွဲပြီးအကျန်းဖက်စစ်တဲ့ကြရှင်ရေးဟစ်ကျွေးတန်နေတဲ့ချစ်တဲ့ဆန္ဒပြခဲ့ကြတာပါ စကိုင်းတိုင်းမုံရွာမြို့မှာကျန်းဖက်စစ်တဲ့ကြရှင်ရေးဆန္ဒပြဝဲကိုပြည်သူ့ကာကွယ်ရေးတပ် PDF တွေကလုံခြုံရေးယူပေးခဲ့မှုနဲ့အတူဒီကနေ့မှာပြုလုပ်ခဲ့ကြပါတယ် စနပြပြည်သူတွေကနေတဲ့အတွေ့ရဲရင်လို့ရန်သူမင်းရှေ့ကိုချစ်တက်ခဲ့ပြီးဆိုတော့စာသားတွေကိုကန်ဆောင်ထားသလိုဘယ်သူတွေလဲငါမြင်ဆောင်တွေအနောက်မြောက်တိုင်းမြို့တော်မုံရွာလုံးဝအုတ်ချုပ်လို့မရစေရဆိုတဲ့ဟစ်ကြွေးတန်တွေနဲ့အနောက်မြောက်တိုင်းမြို့တော်မုံရွာဆိုင်ဖို့ရှေ့မှာချစ်တက်စနပြခဲ့ကြတာပါ ဒါကတော့မေလ28ရက်နေ့သတင်းတွေနဲ့လူလူစန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်